မင်္ဂလာမနက်ခင်ပါရှင်။11ရုပ်တန်ရဲ့မေလ14ရက်နေ့မနက်ခင်းသတင်းဓာတ်ရိုက်ထုတ်လွှင့်မှုစတင်မှာတော့မယ်။ဒီနေ့မှာတင်ဆက်ပေးသွားမယ့်သတင်းတွေမှာတော့ ITB စခန်းတွေပိတ်သိမ်းနိုင်မှု National Strategic Plan ရေးဆွဲထားပြီးဖြစ်ပြီးအပြည့်အခက်ရည်ဆဲထားတဲ့ကာလအတွင်းကချင်ပြည်နယ်မှာရှိတဲ့ ITB စခန်းတွေကိုပိတ်သိမ်းနိုင်မှုဆောင်ရွက်နေရလို့ပြည်ထောင်စုဝန်ကြီးကပြောကြားခဲ့တယ်ဆိုတဲ့သတင်း။ရရားလျှင်စစ်စီမံကိန်း5ခုအတွက်ပြင်ဆင်ရေးဆောင်ရွက်ဖို့ပြည်သက်ဖွံ့ဖြိုးတိုးတက်ရေးအေဂျင်စီထံကနေယူရို35.8သန်းချင်းငွေရယူဖို့အတွက်ပြည်သူ့လွတ်တော်မှဆွေးနွေးခဲ့တဲ့တဲ့တင်။တာချီလိုက်မှာတရားမဝင်နေထိုင်ပြီးအွန်လိုင်းလောင်းကစားလုပ်ကင်ကြတဲ့တရုတ်နိုင်ငံသား180ကျော်ကိုလက်နက်တွေနဲ့အတူဖမ်းဆီးရမိခဲ့တဲ့တဲ့တင်။ကဒီမြို့နယ်မှာမေလ13ရက်နေ့ညနေပိုင်းကမိုးတက်လေပြင်းတိုက်ခတ်မှုဖြစ်ပွားခဲ့ပြီးရွာ20ဝန်းကျင်ခန့်ပျက်စီးခဲ့ကရေရင်တချို့နင်းမြုပ်ပျက်စီးခဲ့တဲ့ဆိုတဲ့တဲ့။ Sorry ရင်းနဲ့တင်တင်မော2ဆင်းအပါဝဲတင်မော4ဆင်းရွေရည်ပြင်းအနည်းတိုက်ခိုက်ခံရမှုဖြစ်ပွားခဲ့တဲ့တဲ့။ဗီယက်နမ်မှာအာဖရိကဝက်အပြင်းပြားယောဂပြန့်နှံ့နေမှုကြောင့်ယောဂဖြစ်နေတဲ့ဝက်ကောင်ရည်သက်တမ်းကျော်ကိုတုတ်တင်ခဲ့တဲ့တဲ့တင်။အိန္ဒိယမှာဖန်နီဆိုက်ကလုန်းမုန်တိုင်းကြောင့်သေဆုံးသူဦးရေ64ဦးကိုမြစ်တက်ခဲ့တယ်ဆိုတဲ့တဲ့တင်။ Queens အဖွဲ့ကဒရန်သမားရာဂျာတေလာနဲ့ပူးပေါင်းပြီး Test Football အမည်ရသချင်းတစ်ပုဒ်ကိုပီတာချက်ဖျန့်ချီတယ်ဆိုတဲ့တဲ့တင်။အစရှိရဲ့ပြည်ရင်းနိုင်ငံတကာနဲ့အားကစားတဲ့တင်ကိုတင်ဆက်ပေးသွားမှာပါ။ဦးစောတင်ဆက်ပေးမဲ့တဲ့ရင်ကတော့ ITB စခန်းတွေပိတ်သိမ်းနိုင်မှုအတွက် National Strategic Plan ရေးဆွဲထားပြီးဖြစ်ပြီးအပြည့်အခက်ရည်ဆဲထားတဲ့ကာလအတွင်းကချင်ပြည်နယ်မှာရှိတဲ့ ITB စခန်းတွေကိုပိတ်သိမ်းနိုင်မှုဆောင်ရွက်နေရလို့ပြည်ထောင်စုဝန်ကြီးကပြောကြားခဲ့တယ်ဆိုတဲ့တဲ့ရင်ကိုတင်ဆက်ပေးမှာပါ။နေရစွန့်ခွာဒုက္ခတဲ့စခန်းတွေ IDP တွေပိတ်သိမ်းနိုင်မှု National Strategic Plan ရေးဆွဲထားပြီးဖြစ်ပြီးအပြည့်အခက်ရည်ဆဲထားတဲ့ကာလအတွင်းကချင်ပြည်နယ်မှာရှိတဲ့ IDP စခန်းတွေကိုပိတ်သိမ်းနိုင်မှုဆောင်ရွက်နေရလို့လူမှုဝန်ထမ်းကဲဆိုင်နဲ့ပြည်လည်နေရာစာထားရေးဝန်ကြီးဌာနပြည်တော်စုဝန်ကြီးဒေါက်တာဝင်းမြတ်အေးကပြောပါရယ်နေပြည်တော်မှာရှိတဲ့ပြည်ချိုင်းဝင်ကြီးဌာနမှာမေလ13ရက်နေ့ကနိုင်ငံတော်အစိုးရရဲ့ပြည်သူ့အတွက်တတိယတနှစ်တာကာလအတွင်းဆောင်ရွက်ခဲ့မှုတွေနဲ့ပတ်သက်ပြီးပြုလုပ်တဲ့သတင်းစာရှင်းလင်းပွဲအပြီးမြန်မာနိုင်ငံမှာရှိတဲ့ IDP စခန်းတွေပိတ်သိမ်းနိုင်မှုဆောင်ရွက်နေမှုတွေနဲ့ပတ်သက်ပြီးမီဒီယာတွေရဲ့မေးမြန်းမှုကိုပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးကအခုလိုပြန်လည်ဖြေကြားခဲ့တာဖြစ်ပါတယ်။ဒီနေ့ပတ်သက်လို့တော့ကျွန်တော်ကပထမဆုံးညာဒီရာယီစခန်းတွေဒီ IDP စခန်းတွေပိတ်သိမ်းမှုဆိုရင်မြန်မာနိုင်ငံအနေနဲ့တကယ်ကိုစီမံချက်ကြီးချာချာချမှတ်ထားတဲ့စီမံချက်ကြီးတစ်ခုရှိဖို့ကောင်းနေဆိုပြီးဆုံးဖြတ်တယ်။အဲဒါကြောင့် National Strategic Plan ဆိုတာမျိုးဆွဲရေးဆွဲတဲ့ခါကျတော့ဒီ National Strategic Plan ဆိုပြီးတော့မြို့သားစီမံချက်ကြီးတည်ရပေါ့ဒါကိုရေးဆွဲပြီးသွားတယ်။အခုမြို့ရေးဆွဲပြီးတဲ့နိုင်ငံတကာပညာရှင်တွေလည်းပါတယ်၊ပြည်ပပညာရှင်တွေလည်းပါတယ်၊ဘီဘပညာရှင်တွေလည်းပါတယ်။အားလုံးရေးဆွဲပြီးတော့သဘောတူညီချက်ရရှိထားတဲ့ကျွန်တော်တို့စီမံချက်ကြီးရှိပြီ။ရှိပြီဒီစီမံချက်အရာဆိုလို့ရှိရင်ဟိုဒီစခန်းကြီးပိတ်နေတဲ့ခါမှာဘယ်နေရာမှာပဲဖြစ်ဖြစ်ပုံအဓိကအားဖြင့်တော့ရှိတာတော့ကချင်ရှိရရှမ်းရှိရကရင်မှာနည်းနည်းရှိသေးတယ်အခုရခိုင်မှာဖြစ်လာပြီပေါ့နော်ဆိုတော့ဒါတွေကိုစနေနေ့ကျကျွန်တော်တို့ပိတ်သိမ်းနိုင်ကိုဆောင်ရွက်နေတယ်အထူးသဖြင့်အခုလိုပြစ်ခတ်ရဆဲတဲ့ခါလာမှာဒီကချင်မှာပေါ့နော်ကျွန်တော်တို့ပိတ်သိမ်းနိုင်ရေးကိုကြိုးစားလက်ရှိမှာတော့ရခိုင်ပြည်နယ်မှာရှိတဲ့ IDP စခန်းတွေကစခန်း3ခုကိုပိတ်သိမ်းပြီဖြစ်ကြောင်းစခန်းတစ်ခုကတော့ပိတ်သိမ်းသူနေပါဖြစ်ခါနောက်ထပ် IDP စခန်းတစ်ခုကိုပိတ်သိမ်းနိုင်မှုဆောင်ရွက်နေပြီဖြစ်တယ်လို့ပြည်ထောင်စုဝန်ကြီးကဆိုပါတယ်။မပိတ်သိမ်းနိုင်တာတော့မဟုတ်ဘူးပိတ်သိမ်းဖို့အတွက်ကိုခုနပြောတဲ့ strategy လေအခုဟိုမဟာဗျူဟာလည်းပေါ်ပေါက်နေပြီဆိုတော့ပိတ်သိမ်းဖို့အတွက်ကဘာလဲဆိုတော့အားလုံးကညှိနှိုင်းရတယ်ဆွေးနွေးရတယ်နောက်ပြီးတော့ဒီပြည်လည်နေရာချထားဖို့နေရာတွေအတွက်ကိုဆောင်ရွက်ရရှိရပါတော့ဒါရီကစိတ်မစင်လောက်ပါမှမလုပ်နဲ့လုပ်နေတာပဲခဲရှိသေးဆိုတော့တစ်ခုပြန်ပြီးတော့ပိတ်သိမ်းနေဆိုတာပုံစံတကျပိတ်သိမ်းဖို့ကိုအားလုံးကလိုလာကြတယ်အဓိကကတော့ဒီ strategy ကိုစောင့်နေတာ national strategy ကမ္ဘာနိုင်ငံတည်တည်ရနေပြီးတော့အတိမတ်ပြုထားတဲ့ national strategy ပေါ်ပေါက်ဖို့စောင့်နေတာအခုပေါ်ပေါက်နေပြီဆိုတော့ကျွန်တော်ဆက်ပြီးတော့ကျွန်တော်ကြိုးစားဆောင်ရွက်ပါမယ်အရင်နဲ့ဆိုင်တော့အခုဟာပို့ပြီးတော့စနေလဲကြမယ်ပို့ပြီးတော့ညံ့လာမှာပေါ့မြန်မာနိုင်ငံမှာတနိုင်ငံလုံးအတိုင်းအတာနဲ့ IDP စခန်းပေါင်း140ကျော်ရှိပြီး IDP စခန်းတွေမှာခိုးလုံနေရတဲ့နေရဲစွန့်ခွာဒုက္ခတွေပေါင်းလူဦးရေ36,000ကျော်ရှိရလို့စည်ရင်းစရာတွေအရသိရပါဗျ။ရေအားလျင်စစ်စီမံကိန်း5ခုအတွက်ပြင်ဆင်ရေးဆောင်ရွက်ဖို့ပြည်သက်ဖွံ့ဖြိုးတိုးတက်ရေးအေဂျင်စီထံကနေယူရို 35.8 သန်းချင်းငွေရယူဖို့အတွက်ပြည်တော်စုလွှတ်တော်မှဆွေးနွေးခဲ့တဲ့ဆွဲသတင်းကိုထပ်မံပြီးတော့တင်ဆက်ပေးပါမယ်။ရန်လင်းစစ်စီမံကိန်း5ခုပြင်ဆင်ရေးဆောင်ရွက်ဖို့အတွက်ပြည်သက်ဖွံ့ဖြိုးတိုးတက်ရေးအေဂျင်စီစီကနေယူရို 35.8 သန်းချင်းငွေရယူဖို့အတွက်လွှတ်တော်ကိုယ်စားလှယ်ဆက်ချဦးကမေလ13ရက်နေ့ကပြုလုပ်တဲ့ဒုတိယအကြိမ်ပြည်တော်စုလွှတ်တော်12ကြိမ်မြောက်ပုံမှန်အစည်းအဝေးဆက်ထမနေ့မှာဆွေးနွေးခဲ့ကြပါတယ်အဲ့လိုဆွေးနွေးရမှာအုတ်တွင်းမဲဆန္ဒနယ်ကပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါ်ချူချူကရရန်လျက်စစ်စက်ယုံ၅ယုံပြင်ဆင်ပြီးပါကလက်ရှိထုတ်လုပ်တဲ့စွမ်းရည်ပမာဏထက်ပိုမိုထုတ်လုပ်နိုင်လာမှာဖြစ်ခါ
Let's see, be the region to Kazaniare, Lesseta, Jetamu, Jetanago, to get your bar to us, Lure Edward, Chingwe Yayu Yego, Tauke, soon we give away. Yalian said, Tabi Sayonima doesn't tire set to yet a don't you mounting mood that they are. Sendigan in the don't say your Jamie Lavi Pete Edward, Elo Jamie Larry, Genue, Monchang, Soundu, Gintane, the Pansi, Yalian said, Tabi Sayonigo, Jelly Pubie, Moment, Simi Dangers on your port, Chingwe Yara Pitello, Chingwe Yarane, but the be, Ebron, don't say any gap, you look at Piazza Ludo, see we ma, listen it, saying Winji Tana, to dear Winji, Dota, Toning up, Ludo go Dim Yazin, Shinin Joja, Doki Ravi Pipari. Tapi, say Doctor Ramis and Naniga, Bidon the dog goes away, Ujo, Alwinga, Nanga Pimu Wadua, Lisa Daya, she will got ye GB, Pianpi, ye swain, Pide, Yalia Seha, a digger can canaga, she badalo, a coot don't do near it, Lisa Dab, the Damuha, Nanga no dress and call mood the coop chippy. She only said, say young nigo, pin singing a pin, that a man we yet, then Kaimu, long don't say Taya Murigo, why has she seen any address, Ching with Yayumugo, talk can marry look soon, Nigamari. The gentleman and one June in Yari, yes, I have the town bar, Nanya, yes, and for the Yako, Dinia Matama, Chanty Muragaro, the man in the Yibu, really, Chan Kaimu, Tigger, the same, and yes, she will be who, she alma, me alma, Sassy, right down, and it can be Sipriani, Nipi Yaraha, a hiji, said the man. ပြည်သူ့ဖွံ့ဖြိုးတိုးတက်ရေးအေဂျင်စီရဲ့ချင်းငွေဆိုင်ရာစီကံသတ်မှတ်ချက်တွေအနေနဲ့ဆိုင်ငံ့ကာလခုနှစ်နှစ်ပြည်ဆက်ကာလ၃နှစ်စုစုပေါင်းချင်းငွေတက်တန်း၂၀ဖြစ်ပြီးအတွင်းနှုန်းကတနှစ်ကိုတုံညတသမ၆၈ရာခိုင်နှုန်းဖြစ်ကအချိန်ကာလအခြေအနေအပေါ်မူတည်ပြီးအပြောင်းလဲရှိနိုင်တယ်လို့စီမံကိန်းနဲ့ဖန်တားရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးမောင်ဝင်းရဲ့ပြောကြားချက်အရ
တင်ပြီး9နှစ်အတွင်းအကောင့်ထည့်ဖို့ဆောင်ရွက်သွားရမှာဖြစ်တယ်လို့သိရပါတယ်တာချီလိုက်မှာတရားမဝင်နေထိုင်ပြီးအွန်လိုင်းလုံကစားလုံးကင်ကြတဲ့တရုတ်နိုင်ငံသား180ကျော်ကိုလက်နက်တွေနဲ့အတူဖမ်းဆီးရမိခဲ့တဲ့ဆွဲသတင်းကိုထပ်မံပြီးတော့တင်ဆက်ပေးပါမယ်။ရှမ်းပြည်နယ်အရှေ့ပိုင်းတာချီလိုက်မြို့နယ်မှာတရားမဝင်နေထိုင်ပြီးအွန်လိုင်းလုံကစားလုံးကင်ကြတဲ့တရုတ်နိုင်ငံသားအယောက်180ကျော်ကိုမိုဘိုင်းဖုန်းတွေလက်နက်တွေနဲ့အတူဖမ်းဆီးရမိခဲ့တယ်လို့မေလ23ရက်နေ့ကသိရပါဗျာ။တာဝန်ရှိသူတွေဟာတာချီလိုက်မြို့တွင်နေရ3ခုကိုဝင်ရောက်ရှာဖွေစစ်ဆေးရာတရုတ်နိုင်ငံသား188ဦးကိုRifle တနက်3လက် mobile phone များစစ်ကြောစိပြအချို့နဲ့တူမေလ13ရက်နေ့နေ့လယ်ပိုင်းကဖမ်းဆီးရမိခဲ့တာဖြစ်တယ်လို့ရဲတပ်ဖွဲ့မှတီးပြပြောကြားခဲ့ပါတယ်။တာချီလေးမျိုးနဲ့ဝင်းကျောက်ရက်ကွက်နဲ့ရန်အောင်မြင်ရက်ကွက်တို့ကနေရ3ခုကိုမေလ13ရက်နေ့မနက်10နာရီခွဲမှနေ့လယ်2နာရီအထိဝင်ရောက်ရှာဖွေစစ်ဆေးခဲ့တာဖြစ်ပါတယ်။ဝင်းကျောက်ရက်ကွက်တွင်ရှိလက်ကီးမှုတွေကိုဝင်ရောက်ရှာဖွေရမှာတော့တရုတ်နိုင်ငံသားအမျိုးသား85ဦးနဲ့မျိုးသမီး4ဦးစုစုပေါင်း89ကိုဖုန်းအမျိုးအစုံ164လုံး၊စကားပြောဆက်5လုံး၊ကွန်ပျူတာ laptop 5လုံးAlpha နဲ့ရောင်မော်တော်ရဲ့ဒစီတို့နဲ့ရှောက်ဖွေသိရှိရမိခဲ့တာဖြစ်ပါတယ်။ဒုတိယနေရာအဖြစ်ရောင်မြင်ရက်ကွက်အမှတ်239ကိုဝင်ရောက်ရှောက်ဖွေစစ်ဆေးရာတရုတ်နိုင်ငံသားအမျိုးသား38ဦးအမျိုးသမီး2ဦးစုစုပေါင်း39ဦးမြန်မာနိုင်ငံသားအမျိုးသား9ဦးအမျိုးသမီး2ဦးစုစုပေါင်း10ဦးကို4အမျိုးသားစုံ184လုံးစကားပြောဆက်4လုံးကွန်ပျူတာလက်တော့11လုံးတိုတာ Highlight Revo အဖြူရောင်မော်တော်ရဲ့ဒစီ Crown နဲ့ရောင်မော်တော်ရဲ့ဒစီ Prado အဖြူရောင်မော်တော်ရဲ့ဒစီတို့နဲ့အတူရှောက်ဖွေသိရှိရမိခဲ့တာဖြစ်ပါတယ်။တတိယနေရာဖြစ်ဝင်းကျောက်ရက်ကွက်အမှတ်229နေကိုဝင်ရောက်ရှာဖွေရာတရုတ်နိုင်ငံသားအမျိုးသား65ဦးအမျိုးသမီး9ဦးစုစုပေါင်း80ဦးကို M22 တနက်3လက်ကြီပေါက်7ပေါက် G325 တောက်ဖုန်းမျိုးစားစုံ200လုံးစကားပြောဆက်2လုံး
Jeep Michi Motor Industry, Ford Puyo Motor Industry, Way 125 Motor Sanga Tongzi, Auto Sanga Zi, Jiga Inji Tongde, Pyoja Inji Tongde, Pyoja Baumi Chowte, W1 Sabia Nasanga Biarun to Tinsi Yam Girap Bare, Asoba Pisin and Patabi, Tayamu, we only handed Yuning and Dadego, Ubri Ya, Yun Sonaibo, Tachilitin and Tanada when she do the gap poison there, Sisi Sonyani de Lutiabare. Saladin Sabi Magaro, Geni Munema, Mila Satoyan in Yanivanga, Mutta Livian Dakamu Chipwa Kebi, Juana Saint Winton Camp Jesse Gega, she in the two Nimu Jesse Kiris with Ringo de Sabi Mama. Sagai Taji Geni Munema, Mila Satoyan in Yanivanga, Mutta Livian Dakakebi, Juana Sejo Cap Jesse Mu Shinanga, she in the two Nimu Jesse Kirilu Diamare. Mutta Livian Dakamu Chipwa Kiran and Patabi, Geni Mune. Tani Daji Little Kozle Utromanga Kuru Piavari. Swari got a no attendo, one place only machine. Hola. If I don't know, Katamauza, Yanni, United, and Sayara, Kamilune, and also Soloma, he is Wally. Okay. Swari, I could not find your idea, the original, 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 ตอบมาโซฮะนิ้วตาดูที่เจ้าต่อมาติอูโดนเลยแกเนี่ยอูชูอีมูเนี่ยไอ้วารุเปิดตอนนี้แกจะเจอเลยคุณน่ะมีแต่ดูวารุอย่ารู้ตอนนี้แกเจอเลยคุณน่ะได้มีแต่กันเลยคุณน่ะอีกหน่อยตอนไหนคุณจะมาเลยตัวเนี่ยอันนี้สาสุนยามเลยมันจะเอื้อหนูจวารีเลยมียาไปก็จะซื้อตัวมูเลยเลยมียาสุดขั้วจ้าลิตอนนั้นเป็นตัวสุดแล้วน้องขันมันบ่เนาะบูเดลเล่บูนายเนี่ยจอยเลยเนี่ยเนี่ยประมาณยี่นายเนี่ยเนาะไอ้จีก็รอจะต่อมาบ่กูโมโดกูโมโ
ဖြစ်တာကမဲရင်ကျောင်းအမီလို့ပြောတယ်ဒါပေမဲ့ confirm ဖြစ်တယ်သွားတဲ့ဘက်နဲ့ကျွန်တော်နဲ့ဆက်တာကနေမျိုးနဲ့မဲရင်ကျေးရွာအောင်စုမဲရင်ကျေးရွာအနီးချင်းတွင်းမြေကန်စံမှာရန်နာထားတဲ့ကုန်တွေအများကြီးနေစည်းနဲ့ရင်းရင်ကျေးရွာအောင်စုတစ်ခတ်ကျေးရွာအနီးချင်းတွင်းမြေအတွင်းမောင်းနေလာတဲ့ Honda စက်တပ်ရင်တို့ဟာမိုးသက်လေပြင်းတိုက်ခတ်မှုကြောင့်ထိခိုက်ပျက်စီးမှုတွေရှိခဲ့တယ်လို့ကဏီမျိုးနဲ့ထွေထွေအုပ်ချုပ်ရေးမှုဦးတိုက်စိုးထွန်းရဲ့ပြောကြားချက်အရသိရပါတယ်။ကန့်ကတ်ထားတဲ့အချိန်မှာမိုးလေကျတဲ့အခါကျတော့ရေတွေဝင်တာပေါ့နေတဲ့ကို။ဟုတ်ရေတွေဝင်တော့ပစ္စည်းတွေတော့နည်းနည်းပြတ်တာပေါ့ထိခိုက်ပျက်စီးမှုရှိတာ။ကုံကုံကုံရင်ကုံရင်ကနှစ်စီးပေါ့ကျွန်တော်ဖြစ်တာကုံရင်ကနှစ်စီးနောက်လူမောင်းလာတဲ့ဟိုလေးကတစ်စီးပေါ့။အဲ့လိုလူတွေကတော့ဘာမှမဖြစ်ပါဘူး။ဟုတ်တယ်ဟုတ်တယ်ဟုတ်တယ်သုံးစီးလို့ပါနောက်တော့ကျွန်တော်ရောက်နေပါပြီ။ဒီကတော့ကျွန်တော်ရှင်းနေသေးချာမသိရသေးဘူး။ဒါပေမဲ့ဟိုရှားတဲ့တဲ့ရတိုင်းပါပဲ။ဖြည်းဖြည်းခိုက်တာပေါ့။လေတော့တချမ်းလောက်တော့မြုပ်သွားတယ်ပြောတယ်။ကုံဆက်လေကဟိုအများကြီးတော့မဟုတ်ဘူးဗျ။အများကြီးတော့မဆုံးရှုံးဘူး။တချို့ကလေးတွေအောက်ကျသွားတာပေါ့။ကုံတင်အများကြီးရေရေပေါ့။ကုံတင်ရေရေပေါ့။ကျွန်တော်တို့မဲတဲ့ကျေးရွာနာပေါ့။မဲတဲ့အုပ်စုမဲတဲ့ရွာနာမှာနှစ်စီး။နောက်ဒီဟိုဘက်ရင်းရင်အုပ်စုတစ်ခတ်ရွာနာမှာဆိုတာအဲ့ဒါ။ကဏီမြို့နယ်အတွင်းမှာလူမှုရေးလုပ်ငန်းတွေကိုလောက်ကနေသူကိုဝင်းစော်ခိုင်ကလည်းပျက်စီးဆုံးရှုံးမှုဖြစ်ပေါ်ခဲ့တဲ့အခြေအနေကိုခုလိုပြောပါတယ်။ကဏီရဲ့အထက်တန်းလေးပေါ့ဗျာ။အဒီအထက်တန်းဆိုတာလေကဒီမဲတွေရာနေပြီးတော့မှအဒီအရှိမကိုဖြတ်တိုက်လိုက်တာပါပဲ။အဒီမှာတောက်လျှောက်အရှိမမှာရှိနေတဲ့မဲတွေရွာဆိုရင်လည်းတော်တော်လေးဟိုဒီပေါ့နော်ADD ရောဒီဟာတွေရောအိမ်ကြီးတော်တော်များလေးပျက်စီးသွားတယ်။အဲပျက်စီးဆိုမှတော့ဒီအဲ့ဒီလေမျိုးတော့မှသူတို့အရင်တော့မကြဘူးပေါ့နော်။အဲ့လိုမျိုးပြောကြတယ်နော်ဒီလိုကုန်းဆိုရင်လည်းခုဟိုညပိုင်းဟိုအရေးပေါ်တို့အိတ်ဖို့အတွက်ကိုအခက်ခဲတော်တော်လေးဟိုဖြစ်နေတယ်ဒါဒီလေယာအပြင်းထန်ဆုံးလို့တော့တို့ဒီဒေသခံတွေကပြောတာပေါ့နော်အဲမဲရင်လည်းဒီလိုလုံးပြီးပါပဲမဲရင်ရဲ့ဈေးပြူကုန်းရဲ့ကဏီမြွနဲ့ရာကြီးရွာမှာတော့လေပြင်းတက်ခတ်မှုကြောင့်စာသင်ကျောင်းစေကံဖုန်ကြီးကျောင်းနှစ်ကျောင်းအပါဝင်အင်ဂျီ100နီးပါးခန့်အမိုးများလန်ကတချို့အိမ်တွေပြိုလဲပျက်စီးမှုတွေရှိတယ်လို့လည်းသိရပါတယ်နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးသွားမှာပါ Sorry ရေနဲ့တင်သင်းမော2ဆင်းအပါဝင်သင်းမော40 UAE ရေပြင်အနီးမှာတိုက်ခိုက်ခံရမှုဖြစ်ပွားတယ်ဆိုတဲ့သတင်းကိုဥဆုံးအနေနဲ့တင်ဆက်ပေးပါမယ် UAE ကမ်းလွန်မှာနှောက်ရက်တိုက်ခိုက်ခံရတဲ့သင်းမော2ထဲမှာ Sorry ရေနဲ့တင်သင်းမော2ဆင်းပါတယ်လို့ Sorry Arabia ဘက်ကမေလ13ရက်နေ့ကပြောပါတယ်ဟောင်းမူစီလက်ကြအပြင်မှာရှိတဲ့ဖူဂျန်ရာစကန်နီမှာကုန်တင်သင်းမော၄ဆင့်အဖြတ်မော့လုံးမှုနဲ့ကြုံခဲ့တယ်လို့မေလ၁၂ရက်နေ့မှာ UAE နိုင်ငံကြားရေးဝန်ကြီးဌာနကကြေညာထားပါတယ်။အမေရိကန်နဲ့အီရန်တို့ကြားတင်းမာမှုတွေမြင့်တက်လာတဲ့ချိန်မှာဒီဖြစ်ရပ်ပေါ်ပေါက်လာတာဖြစ်ပြီးဘယ်သူတွေလုပ်တယ်ဆိုတာကတော့ဝန်ကြီးဌာနကစွပ်စွဲခဲ့ခြင်းမရှိပါဘူး။အီရန်ဘက်ကတော့ဒီလိုဖြစ်ရပ်တွေဟာရေကြောင်းတည်ယူပို့ဆောင်မှုလုံခြုံရေးအတွက်မကောင်းဘူးလို့ပြောခဲ့ပြီးစုံစမ်းစစ်ဆေးမှုတွေလုပ်ကြဖို့တိုက်တွန်းထားပါတယ်။ Sorry စွန့်ရင်ဝန်ကြီးခါလစ်အယ်ဖာလေးအဆိုအရ Sorry သင်းမော၂ဆင့်နဲ့ကတဆင့်ဟာနိုင်ငံပိုင် Sorry Aramco
Hinan Company ရဲ့ American ဖောက်သည်တွေစီကိုရှင်းနေစင်းနေတော့ပို့နေတဲ့တင်ပေါ်လို့ဆိုပါတယ်။ Saudi နိုင်ငံပိုင်း SPA သတင်းဌာနရဲ့ထုတ်ပြန်ချက်အရအခုဖြစ်စဉ်အတွင်းလူသေဆုံးမှုမရှိသလိုရှင်းနေတွေရေဖွှိမှုလည်းမဖြစ်ပေါ်ခဲ့ပဲ Saudi တင်ပေါ်နှစ်ဆင်းမှာသာအပြည့်အစည်းဖြစ်ခဲ့တယ်လို့သိရပါတယ်။ Vietnam မှာအာဖရိကဝက်အပြင်းပြားယောဂပြန့်နှံ့နေတဲ့အတွက်ယောဂဖြစ်နေတဲ့ဝက်ကောင်ရဲ့တသန်းကျော်ကိုတုတ်တင်ခဲ့တဲ့ဆွေသတင်းကိုဆက်လက်ပြီးတော့တင်ဆက်ပေးသွားပါမယ်။ VNN နိုင်ငံတော်ဝန်မှာအာဖရိကဝက်အပြင်းပြားယောဂပိုပြန့်ပွားနေမှုကြောင့်ယောဂဖြစ်နေတဲ့ဝက်ကောင်ရဲ့တက်တသမ2သန်းကျော်ကိုတုတ်တင်လိုက်တယ်လို့အစိုးရကမီလ73ရက်နေ့ကပြောပါရယ်။VNM မှာအာဖရိကဝက်အပြင်းပြားယောဂစတင်တွေ့ရှိခြင်းဟာဖေဖော်ဝါရီလကဖြစ်ပြီးပြည်내29ခုမှာယောဂဘိုးပြန့်နှံ့နေတာဖြစ်ပါတယ်။ပြည်내အများစုမှာရမုံငွေမရှိတဲ့ဝက်သေးကောင်တွေမြှုပ်ဖို့နေရာအလုံးလောက်မရှိတဲ့အကြောင်းယောဂဖြစ်ပွားမှုတွေကိုစစ်ဆေးသိရှိနိုင်ခြင်းလည်းမရှိ။ယောဂဖြစ်တဲ့ဝက်တွေကိုစနစ်တကျတုတ်တင်နိုင်ခြင်းလည်းမရှိခဲ့ဘူးလို့အစိုးရထုတ်ပြန်ကြမှာဆိုပါတယ်။ဒီယောဂဟာလူကိုအနေနဲ့မပြုတ်နိုင်ပေမဲ့ဝက်တွေမှာတော့ယောဂကူးစက်ခံရပြီးတပတ်အတွင်းသေဆုံးနိုင်ကကုသဆေးနဲ့ကာကွယ်ဆေးမရှိသေးပါဘူး။လူဦးရေ95တန်းရှိတဲ့ VNM မှာ4ပုံ3ပုံခန့်ဟာဝက်သားကိုအများဆုံးစားသုံးနေကြတာဖြစ်ပါတယ်။ Singapore Foods Agency အစိုးရ VNM ဟာ Singapore ကိုဝက်သားတင်ပို့ခွင့်ထောက်ခံချက်မရတော့ဘူးလို့သိရပါတယ်။တရုတ်နိုင်ငံမှာလည်းဒီယောဂအလင်းအမြန်ပြန့်နှံ့ခဲ့ပြီးအင်းနီချင်းဖြစ်တဲ့မိုဂိုလီးယားနဲ့ကမ္ဘောဒီးယားမှာလည်းယောဂပြန့်နှံ့နေတယ်လို့သိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်နိုင်ငံတကာသတင်းကတော့အိန္ဒိယမှာဖန်နီဆိုင်ကလုန်းမုန်တိုင်းကြောင့်သေဆုံးသူဦးရေ64ဦးကိုမြင့်တက်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာပါ။အိန္ဒိယနိုင်ငံအရှေ့ပိုင်းကိုမေလအစောပိုင်းကဝင်ရောက်ခဲ့တဲ့ဖန်နီဆိုင်ကလုန်းမုန်တိုင်းကြောင့်သေဆုံးသူဦးရေဟာအရင်42ဦးကနေလက်ရှိမှာတော့64ဦးအထိမြင့်တက်သွားတယ်လို့သိရပါဗျ။မေလ3ရက်နေ့ကအိန္ဒိယနိုင်ငံအော်ရိတပြည်နယ်ကိုတနအီကီလိုမီတာ204တိုင်နှုန်းနဲ့ဖန်နီမုန်တိုင်းဝင်ရောက်ခဲ့ပြီးအင်ဂျင်5သိန်းပြည့်စီကအခွက်ထိလျှက်စင်မီနဲ့ရေမရသေးတဲ့အတွက်လူသန်းနဲ့ချီဒေါသဖြစ်နေကြပါတယ်။မုန်တိုင်းကြောင့်သေဆုံးသူဟာအရင်က42ဦးသာရှိပြီးမေလ10ရက်နေ့ကပူရီနဲ့ခိုတာမြို့တွေမှာလူသေမှုတွေကြောင့်64ဦးအထိတိုးသွားတာဖြစ်ပါတယ်။39ဦးကတော့ပူရီတခုတည်းကဖြစ်ပါတယ်။မုန်တိုင်းဟာအိန္ဒိယဘက်ကနေဘင်္ဂလားဒေ့ရှ်ကိုဆက်လက်ဝင်ရောက်ပြီးအဲဒီမှာတော့လူ73ဦးသေဆုံးခဲ့ပါတယ်။ဒါပေမဲ့အော်ရိတပြည်နယ်မှာဒေသခံတွေကထူထောင်ရေးလုပ်ငန်းတွေအရှိန်နှေးပြီးရေနဲ့အခြေခံစားတောက်ကုန်တွေဈေးကြီးနေတာမျက်စင်မီမရသေးတာတွေကြောင့်ဒေသအစိုးရကိုဆန္ဒပြနေကြပါတယ်။ပြည်နယ်ဝန်ကြီးချုပ်နာဗင်စ်ဘက်နိုက်ကတော့မေလ15ရက်နေ့မှာအင်ဂျင်ပျက်စီးမှုတွေကိုစတင်တွက်ချက်စစ်ဆေးသွားမယ်လို့ဆိုပြီးဘေးသင့်ခဲ့တဲ့မိသားစုဝင်တွေကိုငွေကြေးပံ့ပိုးပေးသွားမယ်လို့ကတိပေးထားပါတယ်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ Queens အဖွဲ့ကဒရန်သမား Roger Taylor နဲ့ပူးပေါင်းပြီး That's Football အမည်ရသချင်းတစ်ပုဒ်ကို Peter Chat ဖြန့်ချီတဲ့ဆွဲသတင်းကိုတင်ဆက်ပေးမှာပါ။ Arsenal အသင်းရဲ့ဝိုင်းရင်ကိုသမား Peter Chat ဟာ Britain Rock Guitar အဖွဲ့ဖြစ်တဲ့ Queens အဖွဲ့ကဒရန်သမား Roger Taylor နဲ့ပူးပေါင်းပြီး That's Football အမည်ရသချင်းတစ်ပုဒ်ကိုဖြန့်ချီခဲ့တယ်လို့သိရပါတယ်။မေလ9ရက်နေ့ကစတင်ဖြန့်ချီခဲ့တဲ့အဆိုပါ Dust Football အမည်ရတချင်ဟာ Sort of အမျိုးအစားဖြစ်တယ်လို့သိရပါဗျ။ Chelsea ကံတဝင်ဂိုသမားဟောင်းတဦးဖြစ်တဲ့ Peter Chess ဟာ Drenthe ခတ်တာကိုဝါသနာထုံသူဖြစ်ပြီး Roger Taylor နဲ့ပူးပေါင်းဖန်တီးထားတဲ့တချင်မှာသူကိုယ်တိုင်ပါဝင်သီဆိုထားတာကိုတွေ့ရပါဗျ။ Peter Chess ကိုယ်တိုင်သီဆိုထားတဲ့အဲ့ဒီတချင်ထဲမှာဘောလုံးအပေါ်နှစ်သက်သဘောကျတဲ့အကြောင်းအရာတွေပါဝင်တယ်လို့သိရပြီးသူ့ရဲ့ဘောလုံးလောကအတွေ့အကြုံနဲ့စိတ်ခံစားချက်တွေကိုဂီတကနေတဆင့်ဖော်ပြသွားဖို့ရည်ရွယ်တယ်လို့သိရပါတယ်။ဒါ့အပြင် Peter Chess ကဂီတအဖွဲ့အတွင်းမှာ Drum သမားတဦးရဲ့အရေးပါပုံကိုဘောလုံးအသင်းတစ်သင်းမှာကစားရတဲ့ဂိုသမားတဦးနဲ့နှိုင်းယှဉ်ခဲ့ပြီးသက်ဆိုင်ရာနယ်ပယ်မှာအမားမခံတဲ့သူအရေးပါဆုံးသူတွေအဖြစ်ချီးကျူးခဲ့ပါတယ်။ Dust Football တချင်ကိုရမုံငွေရှောင်ဖွေဖို့အတွက်ဖြန့်ချီခဲ့တာဖြစ်ပြီးရရှိလာတဲ့အကျိုးအမြတ်တွေကို Arsenal ဂိုသမားဟောင်း Bob Wilson တီထောင်ထားတဲ့ foundation ကိုလှူဒန်းသွားမယ်လို့သိရပါတယ်။ 11 ရုပ်တန်ရဲ့မေလ14ရက်နေ့မနက်ခင်းသတင်းတွေကိုတိုက်ရိုက်ထုတ်လင့်တင်ဆက်ပေးသွားခဲ့တာပါ။ကြည့်ရှုနားဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးတူပဲတင်ရှိပါတယ်ရှင်။တာယာပြွှေရှင်မွေယာနေ့ရက်လေးဖြစ်ပါစေ။